မြန်မာအသင်းတွေက interstate မှာဘာလို့စုဖလားနဲ့အမြဲလွဲနေရလဲမြန်မာ player တွေရဲ့လက်ရည်ကအင်ဒိုဖိလစ်ပိုင်ကလူတွေတတိထားနေရတဲ့အဆင့်မှာရှိပါတယ်။ဒါပေမဲ့ဘာလို့ MSC MCV လိုမျိုး interstate ရောက်ရင်ဘာလို့အလွဲလွဲအချော်ချော်ဖြစ်နေရလဲ။ဖိလစ်ပိုင်အင်ဒိုအသင်းတွေနဲ့ရှိရင်ကျွန်တော်ဒီမှာဘလို့အားနည်းချက်တွေရှိနေရလဲ။ပြောရရင်တော့ကျွန်တော်တို့ player တွေက high rate high reward ဆိုတဲ့အတိုင်း aggressive ဆိုတာကိုသဘောကျပါတယ်။ပွဲလေးတာလိုက်တာနဲ့လေးတိုက်ချင်ရတာနဲ့ဖိအားချင်ရတာများနေပါတယ်။ပွဲနေနေရင်လည်းစိတ်တက်ကအရင်ကျပန်းနည်းဖြစ်စိတ်တွေများပြီးတော့အမားတွေပဲပုံများလာတာတွေ့ရပါတယ်။စိတ်တပံဆိုင်ရာထိန်းချုပ်မှုအားနည်းရလို့ကျွန်တော်မြင်မိပါတယ်။ AP brand လို့ဖိလစ်ပိုင်အသင်းတွေကြတော့စိတ်လိုက်မကစားကို objective တွေကိုလည်းတေချာဖတ်တယ်ပြီးတော့ကျွန်တော်တို့မြန်မာတွေက draft pick အရန်အားနေပါတယ် interstate တွေမှာ draft pick ကပွဲရဲ့90%ကိုအဆုံးဖြတ်ပြီးသွားပါတယ်မြန်မာအသင်းတွေက draft pick အတွက် plan A ပဲရှိနေတာတွေ့ရပါတယ် plan B plan C ကြိုတင်ပြင်ဆင်ထားရဆိုတာကမတွေ့ရတော့ပါပဲရန်သူက plan A ကိုသတိထားမိလို့ out trap လောက်ခံလိုက်ရတဲ့အခါမှာမြန်မာအသင်းတွေရဲ့ပုံစံပြတ်သွားတတ်ပါတယ်မတ်တာအပြင်က hero တွေကိုတတိရှိထုတ်သုံးနိုင်မှု hero ပူးကျဲဖို့နဲ့ backup plan များများရှိထားဖို့မြန်မာအသင်းတွေလိုအပ်နေလို့ထင်ပါတယ်အစိုးဆုံးကတော့မြန်မာအသင်းတွေက အင်တာပွဲတွေမှာ pressure တမခံနိုင်ပါဘူးပြည်တွင်းမှာတော့ချင်းသစ်လိုပဲဥရာအပြည့်နဲ့ကြမ်းပေမဲ့အင်တာရောက်ရင်ကြောင်ကလေးဖြစ်သွားတတ်ပါတယ်တင်းဖိုင်အရန်ရေးကြီးနေတဲ့အချိန်မှာ pressure တွေကြောင့်အခြေဆက်လွဲသွားတာမျိုးတွေ decision မှားပြီးတော့လိမ့်မဲသွားရှင်းနေမိရမျိုးတွေကအရှုံးဆိုရရလက်ကိုဥတီစေပါတယ်ဒါပေမဲ့လက်ရှိအချိန်မှာတော့ MSC ကိုမြန်မာကိုစားပြုသွားပြိုင်တဲ့ရန်ကုန်ကလပ်တီကိုအသင်းဟာအရင်အထက်အများကြီးပို့ပြီးရင်းကျက်လာပြီးတော့အရင်ကအမှားတွေကိုသင်ခန်းစာယူပြီးကြော်လွှားနိုင်ရင်မြန်မာအသင်းချန်ပီယံဆုဖလားကြီးကန်ရမယ့်နေရာတိတ်မဝေးတော့ပါဘူးဆိုတော့ကိုလူတို့ရောမြန်မာအသင်းနေနိုင်ငံတကာမှာပို့ဆွဲဖို့ဘာလို့လိုအပ်နေသေးရလို့ထင်လဲခေါင်းမမောင်ဝင်ရဆွေးနွေးသွားကြပါအောင်နော်